မင်္ဂလာပါခင်ဗျာ2022ခုနှစ်အောက်တိုဘာလ14ရက်နေ့အတွက်မူလဝဒနယ်ဇလဗီရာသတင်းများကိုနေပြီးတော့မူလဝဒနယ်ဇလဗီရာညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ခင်ဗျာလွန်ခဲ့တဲ့24နှစ်အတွင်းကမြို့လိုက်ရွာသွန်းခဲ့တဲ့မှတ်သားဝယ်ရာမိုးအခြေများမှာလိုင်းဘွဲရွှေကွန်းမှာနှစ်တတမာ33ညလမှာရန်ကုန်မင်္ဂလာတုံမြို့နယ်မှာနှစ်တတမာ13ညလမှာနေပြီးတော့ဇေယျသီရိမြို့နယ်မှာ3ညတတမာ99လမှာဟဲအိုမြို့နယ်ညောင်ရှင်မြို့တို့မှာတုံညတတမာ83လမ်းမစီကော့ဂရိတ်မြို့မှာတုံညတတမာ89လမ်းမဖအံမြို့မှာတုံညတတမာ69လမ်းမနဲ့တာစီလိုင်းတက်မှာတုံညတတမာ63လမ်းမတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လည်းတနအိုက်ဝဲချိန်မိုးလေဝသကြိုးလို့မှာဖမ်းရရှိတဲ့ပုံရမင်္ဂလာပင်လယ်အောင်မြောက်ပိုင်းနဲ့အရှိလေပိုင်းတို့မှာတင်ရနေငယ်ဖြစ်တော်နေပြီကပ်ပလီပင်လယ်ပင်နဲ့ကျန်မင်္ဂလာပင်လယ်အောင်လို့မှာတင်ရတင့်တင့်မှာတင်ထူတတ်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတင်ရတင့်တင့်မှာအသိဉာဏ်နေပြီကြံဒေသတွေမှာတင်ရတင့်တင့်ဖြစ်နေတာကိုတွေ့ရပါတယ်ဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုင်းတော်ချိန်များအရတောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့အပူပိုင်းမုန်တိုင်းငယ်ဟာဗီယက်နမ်နိုင်ငံဒါနန်မြို့ရဲ့အရှေ့တောင်ဘက်ရေမိုင်230မိုင်ခန့်အကွာပင်လယ်ပြင်ကိုဗဟိုပြုနေပါတယ်အဆိုပါအပူပိုင်းမုန်တိုင်းငယ်ဟာအနောက်အနောက်မြောက်ဘက်သို့ရွေ့ချပြီးအပူပိုင်းမုန်တိုင်းအဖြစ်အားကောင်းလာနိုင်တယ်လို့ခန့်မှန်းရက15ရက်စေလ2020ရနေ့နံနက်ပိုင်းမှာဗီယက်နမ်နိုင်ငံအလဲပိုင်းကမ်းခြေကိုဖြတ်ကျော်ဝင်ရောက်နိုင်ပြီးကုန်းတွင်းမုန်တိုင်းငယ်ဖြစ်အာရော့သွားနိုင်တယ်လို့ခန့်မှန်းရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရတရုတ်ပြည်မှာဒီပေါ်မှာတက်တန်းထိုးစင်လာတယ်လီဗီးယားများပေါင်တန်းဟာမြန်မာနိုင်ငံအရှေ့ပိုင်းဒေသများကိုတိုးဝင်နေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်မြောက်ပိုင်းနဲ့အရှိလေပိုင်းတို့မှာတင်ရနေငယ်ဖြစ်နေပြီကပ်ပလီပင်လယ်ပင်နဲ့ကျမ်းမင်္ဂလာပင်လယ်တို့မှာတင်ရတင့်တင့်မှာတင်ထူတတ်နေပါဗျာမြမပင်လယ်ပင်မှာလှိုင်းနေငယ်မှာလှိုင်းတင့်တင့်ရှိပါမယ်လှိုင်းမြမမြမကောင်းရတဲ့ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာ3ပေမှာ6ပေခန့်ရှိနိုင်ပါတယ်မနက်ဖြန်နံနက်ထိခမန်းကြက်များအနေနဲ့ကတော့ရှမ်းပြည်နယ်တောင်ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရိုင်းဒေသကြီးတို့မှာနေရာစိတ်စိတ်ကရပြည်နယ်နေပြီးတော့ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရာကျကျနဲ့ကချင်ပြည်နယ်စကိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကွက်ကြားမိုးထစ်ချုံရွာပြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မူလဝဒနဲ့ဇလဗီရာခမန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
ဒီရောင်းနဲ့နေတူအိုက်အတွက်မနက်ပြန်နဲ့ဒီမိုးလေဝသချင်းနေခမ်းမှန်းချက်မှာနေရာကွက်ကြားမုတ်ထီချုံရွာပါမယ်အမြင့်ဆုံးဘူးချိန်မှာ32ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူးချိန်မှာ28ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနေပါတယ်ရန်ကုန်မြို့နယ်နေတူအိုက်အတွက်မနက်ပြန်နဲ့ဒီမိုးလေဝသချင်းနေခမ်းမှန်းချက်မှာနေရာကွက်ကြားမုတ်ထီချုံရွာပါမယ်အမြင့်ဆုံ
မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနေ့ပြန်နေ့အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။အမြင့်ဆုံးပူချိန်မှာ35ဒီဂရီဆယ်စီယပ်95ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့မြန်မာနိုင်ငံအောက်ပိုင်းဒေသများမှာမိုးပိုလာနိုင်ပါတယ်။လာမယ့်စနေနေ့ကနေရက်လည်းများအတွက်မိုးလေဝသခန့်မှန်းချက်များအနေနဲ့ကတော့နေပြီးတော့မှနေရာကြဲကြဲမိုးထစ်ချုံရွာပါမယ်။ရန်ကုန်တိုင်းဒေသကြီးမှာလည်းနေရာကြဲကြဲမိုးထစ်ချုံရွာပါမယ်။မန္တလေးတိုင်းဒေသကြီးမှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလဲ2နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမာချမ်းသာကြပါစေခင်ဗျာ။